ကိုချိန်မြောက်မဟာမဲကောင်ဒေသနိုင်ငံတွေရဲ့ပြည်သူ့ကျန်းမာရေးဆိုင်ရာညီလာခံကိုနိုဝင်ဘာ22ရက်နေ့ကစပြီးနိုဗိုတဲဟိုတယ်မှာကျင်းပနေပါတယ်။ဒီညီလာခံကိုနှစ်ရက်ကြာကျင်းပသွားမှာဖြစ်ပြီးညီလာခံကြီးမှာမဲကောင်ဒေသနိုင်ငံတွေအပြင်ဘင်္ဂလားဒေ့ရှ်၊အိန္ဒိယ၊တောင်ကိုရီးယား၊ဂျပန်၊ဩစတြေးလျနဲ့ဥရောပနိုင်ငံတချို့ကပြည်သူ့ကျန်းမာရေးဆိုင်ရာသုတေသနပညာရှင်တွေ၊ဆရာဝန်တွေနဲ့ကျောင်းသားတွေတက်ရောက်ခဲ့ပါတယ်။ဒီညီလာခံကနေပြီးပြည်သူတွေကိုကျန်းမာရေးစောင့်ရှောက်မှုတွေပေးနိုင်မှုကျမရဲ့အသိပညာတွေသုတေသနစာတမ်းတွေနဲ့လက်ရှိမှာရင်ဆိုင်နေရတဲ့စင်ကုန်မှုတွေကိုဆွေးနွေးသွားဖို့ရှိပါတယ်။အဲဒီမှာအဓိကဆောင်ရွက်မဲ့၄ချက်ရှိရပါတော့။အဲ့ဒါတွေကတော့ခုနကလိုဒီမကုဆတ်နိုင်သောယောဂများနဲ့ပတ်သက်တဲ့ဘူဝါဒတွေကျမရဲ့လုပ်ငန်းစဉ်တွေကိုပြင်တင်ဆောင်ရွက်နိုင်ဖို့ဒုတိယတစ်ချက်ကတော့ဒီလိုမျိုးပေါ့နော်ဒီလိုညီလာခံချင်းပါကြအဖြစ်အားလုံးဟာအသိပညာတွေသုတေသနစာတမ်းတွေအကုန်ဖလှယ်ကြပဲနောက်ရှေ့ဆက်လုပ်မဲ့လုပ်ငန်းစဉ်တွေကိုဆက်ပြီးတော့ထောက်ပံ့နိုင်ဖို့ပေါ့နော်ပုံပုံကောင်းမောဆောင်ရွက်နိုင်ကြဖို့ဖြစ်တယ်။နောက်တစ်ချက်ကတော့ဒီပြည်သူ့ကျန်းမာရေးပညာရှင်တွေအခန်းကဏ္ဍလုံဆောင်နိုင်ဖို့စွမ်းအားတွေကိုညှိနှိမ့်ပေးခြင်းအဖြစ်မကူးဆက်နိုင်သောယောဂများနဲ့ဆိုင်တဲ့လက်ရှိအခြေအနေတွေစိန်ခေါ်မှုတွေကိုဝိုင်းဝန်းဖြေရှင်းကြမယ်။ပြီးလို့ရှိရင်ပြည်သူတရားလုံးကိုနှမ်းချုပ်မှုပေးနိုင်တဲ့ကျန်းမာရေးစောင့်ရှောက်မှုတွေပေးနိုင်ဖို့ဖြစ်ပါတယ်။သုတေသနပညာရှင်တွေနဲ့ကျောင်းသူကျောင်းသား900ကျော်တက်ရောက်ခဲ့တဲ့ဒီတစ်ခေါက်ညီလာခံမှာတော့ကျန်းမာရေးနဲ့ညီညွတ်တဲ့လူမှုဘဝမှာနေထိုင်ခြင်းဖြင့်မကူးဆတ်နိုင်တဲ့ယောဂတွေကိုတိုက်ဖြတ်ဖို့ဆိုတဲ့ကောင်းစဉ်ကိုဆွေးနွေးခဲ့ပါတယ်။တက်ရောက်လာတဲ့သုတေသနပညာရှင်တွေနဲ့စာတမ်းပြုစုသူတွေကလည်းသူတို့ရဲ့သုတေသနစာတမ်း125ဆောင်ကိုတင်သွင်းဖတ်ကြားခဲ့ပါတယ်။မကူးဆတ်နိုင်တဲ့ယောဂတွေဟာရေရှည်ကုသတဲ့ယောဂတွေဖြစ်ပါတယ်။ကာကွယ်ရေးပိုင်းမှာလည်းအရေးကြီးပါတယ်။အဲကုသရေးပိုင်းကိုပြောမယ်ဆိုလို့ရှိရင်တော့ဒါရေရှည်ကုသရတဲ့အတွက်ကြောင့်မို့လို့လူတွေမှာဝေးကြီးဆိုင်ရာခက်ခဲမျိုးတွေဖြစ်နိုင်ပါတယ်။ဘာလို့လဲဆိုတော့ဒီရေရှည်စီချိုသွေးချိုယောဂါတွေကင်ဆာယောဂါတွေကိုကုသဖို့ဆိုတာခက်ခဲပါတယ်။အဲကျမတို့ရဲ့မြန်မာနိုင်ငံမှာဆိုလို့ရှိရင်လက်ရှိမှာအမျိုးသားကျန်းမာရေးအာမခံကလည်းအဲမရှိသေးဘူးပေါ့နော်။အဲတော့ကြတော့ဒီအမျိုးသားကျန်းမာရေးအာမခံကိုတစ်ချိန်ချင်းမှာကောင်းထည့်ဖို့နိုင်မယ်ဆိုလို့ရှိရင်ဘာဖြစ်လို့လဲဆိုတော့အခုလောလောဆယ်မှာအဲတချို့ကျမ်းမာရေးအာမခံတော့ရှိတယ်။နိုင်ငံတော်ဝန်မှာဆောင်ရွက်နိုင်ခြင်းမရှိသေးပါဘူး။အဲ့ဒါဟုတ်လို့ဘယ်လောက်တည်လဲ။အဲနောက်တစ်ခုကကြတော့တို့တကယ်ကြီးမြို့သားကျမ်းမာရေးအာမခံကိုနိုင်ငံတော်ကသာစောင့်ခြင်းပေးနိုင်မယ်ဆိုလို့ရှိရင်ဘယ်လောက်တောင်မှတို့စိတ်ဝင်စားမှုရှိလဲ။ဘယ်လောက်ထည့်ဝင်ခြင်းလဲ။ဒါမျိုးတွေကိုသတ်သတ်ပြီးတော့ကျမစာတမ်းဖတ်တာမှဖြစ်ပါရဲ့ရှင်။